မေကာဝါရှင်တာလင်ကတဲ့ရင်ထာနာရဲ့တပတ်အတွင်းပြည်နယ်တိုင်းအလိုက်ထင်ရှားသိတာစရာတဲ့နေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့တစင်ပါ။ဒီနေ့တင်ဆက်ပေးမယ့်ချင်းပြည်နယ်ကတပတ်တာလလုံရှားရှားတဲ့နေကတော့ချင်းကကိုရေပူပေါင်းတက်တွေတင်ပိုက်ထားတဲ့ရီကော်ဒါမျိုးကအိန္ဒိယမြန်မာနယ်စပ်ကမှဝဲခမ်းတူချလန်ဆိုင်ဘုတ်တစင်လိုက်ပါတယ်။တော်လာရခက်ခဲကြတဲ့မြန်မာနိုင်ငံ
င်ဖို့ပုံနှိပ်ဆောင်တဲ့စာရေးကိရိယာတွေအခက်အခဲဖြစ်နေပါတယ်။မလေးရှားနိုင်ငံရောက်ရှိနေတဲ့အထောက်အထားမဲ့ချင်းလူမျိုး48ယောက်အဖမ်းဆီးခံခဲ့ရပါတယ်။အာဏာရှင်ကိုစန့်ကျင်တဲ့ပြည်သူတွေအပေါ်ဝေဖန်နေတဲ့ဝေယံမိုးတက်ဆိုသူကိုချင်းကောက်ဝေးပူပေါင်းတပ်တွေကနိုဝင်ဘာလ21ရက်မှာစစ်တုပ်ပန်းအဖြစ်ဖမ်းဆီးရရှိခဲ့ပါတယ်။ချင်းပြည်နယ်တောင်ပိုင်းရေစွာမြို့ကိုကာကွယ်ရေးတပ်ဖွဲ့ဝင်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ဒီသတင်းပြည်စုံကိုတင်ဆက်ပေးပါမယ်ရှင်။နိုဝင်ဘာ25ရက်မနက်ပိုင်းမှာချင်းကောက်ဝေးပူပေါင်းတပ်ဖွဲ့ဝင်တွေကအိန္ဒိယမြန်မာနယ်စပ်ကရီခေါ်တာမြို့မှာတပ်ဆင်ထားတဲ့ Republic of the Union of Myanmar ဆိုတဲ့ signboard ကိုဖြုတ်ချလိုက်ပြီး Welcome to ချင်းလန်းဆိုတဲ့ signboard ကိုပြောင်းလဲတပ်ဆင်လိုက်တယ်လို့သိရပါတယ်။ရီခေါ်တာမြို့နယ်တီဟိုချောင်းအနီးဝန်းကျင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုနိုဝင်ဘာလ23ရက်မှာချင်းကောက်ဝေးပူပေါင်းတပ်ဖွဲ့ဝင်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးမြို့ကိုပါသိမ်းပိုက်နိုင်ခဲ့တာပါမြို့သိမ်းပြီးနောက်တရက်မှာပဲချင်းမျိုးသားအလံဆိုင်တူခဲ့ပြီးလုံခြုံရေးနဲ့နေမြေရှင်းလေးလုပ်ငန်းစဉ်တွေနဲ့မန်ရှင်းလေးလုပ်ငန်းစဉ်တွေလှုပ်ဆောင်ခဲ့ပြီးရီခေါ်တာဒေတာခန့်တွေကိုတိုင်ဖော်ဆောင်တဲ့ပြည်သူ့အုပ်ချုပ်ရေးလုပ်ငန်းတွေကို CNF နဲ့ HOB CDF ဟောင်းကိုရန်တို့ပူးပေါင်းပြီးစတင်ဖော်ဆောင်နေပြီဖြစ်တယ်လို့ချင်းမျိုးသားတပ်ဦး CNF ကနိုဝင်ဘာ22ရက်မှာထုတ်ပြန်ထားပါတယ်ရှင်။ဖောင်ဂိုရန်ဒေတာမှာပညာသင်ကြားနေတဲ့ကလေးငယ်တွေအတွက်တင်ထောက်ကူပစ္စည်းလုံလောက်မှုမရှိတဲ့အပြင်ပညာသင်ကြားပေးနေကြတဲ့ဆရာဆရာမတွေအနေနဲ့လည်းငွေကြေးအထောက်အပံ့လုံလောက်စွာမရရှိကြဘူးလို့ဆိုပါတယ်။ဒီသတင်းပြည်စုံကိုရမင်းပြောပြပေးပါမယ်ရှင်။တော်လာရခက်ခဲကြံတန်တဲ့မြန်မာနိုင်ငံအနောက်ပိုင်းတောင်တန်းဒေသတွေပေါ်နေထိုင်ကြတဲ့ချင်းပြည်နယ်ဟွာငိုရန်ဒေသခံကလေးငယ်တွေပညာသင်ကြားဖို့ပုံနှိပ်ဆောင်တဲ့စာရေးကိရိယာတွေအခက်အခဲဖြစ်နေတယ်လို့ပညာရေးဥဆောင်ကော်မတီကဥက္ကဋ္ဌဆရာကီမာကတန်လွင်ခတ်ကိုပြောပါတယ်။ပုံနှိပ်ဆောင်တွေဟွာငိုရန်ဒေသကိုရောက်လာရင်လည်းဈေးနှုန်းကအဆမတန်မြင့်တက်သွားပြီးလမ်းခရီးအခက်အခဲကြောင့်စားဟုတ်တွေလိုချင်သလောက်မရတာမျိုးကြုံတွေ့နေရတာပါ။ရဒီမဲရောင်းတဲ့သူတွေစီကနေဝယ်တဲ့သူလည်းရှိတော့ရှိတာပေါ့နော်ဒါပဲမဲ့စည်းချီလို့ဒါရဲ့ပြီးတော့မှဝယ်ချင်တိုင်းဝယ်လို့မရတဲ့အချင်းအခါလည်းရှိတယ်ဘာဖြစ်လို့လဲဆိုတော့လမ်းပန်းခရီးစအခက်ခဲမှုလို့မဝယ်နိုင်တာအဲ့ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်ထုတ်ရတယ်ကျွန်တော်တို့နောက်နှစ်မှာဇွန်လမဟုတ်ရင်လည်းဇူလိုင်လကနေပြန်ပညာသင်နှစ်ပြန်စတင်မှာဆိုတော့အဲ့ဒီမတိုင်ခင်မှာကျွန်တော်တို့စုပြီးတော့မှထုတ်ရတယ်ကျွန်တော်တို့လုတ်ပီးတာထုတ်ပီးတာဟာတွေကိုအဆင်ပြေတယ်လို့ပြန်ပြီးတော့ဖြန့်ဝေရမယ်ဖြစ်ပါတယ်ကြုံတွေ့နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့ပညာရေးအဖွဲ့တွေကိုယ်တိုင်ကပုံနှိပ်စာအုပ်တွေထုတ်ဝေနေပြီးကျောင်းသူကျောင်းသားတွေကိုလည်းအဆိုပါစာအုပ်တွေနဲ့ပညာသင်ကြားပေးနေကြပါတယ်ကိုယ်တိုင်ထုတ်ဝေထားတဲ့ပုံနှိပ်စာအုပ်တွေကလည်းမိုးရေထီရနဲ့အရောင်တွေပြက်ကုန်တာကြောင့်စေးကြရှိမခံတဲ့ပြဿနာနဲ့ရင်ဆိုင်နေရတာပါဒါကြောင့်လည်းအနည်းဆုံးနှစ်နှစ်တစ်ကြိမ်ပုံနှိပ်စာအုပ်ထုတ်ဝေနေရပြီးအဲ့လိုထုတ်ဝေနိုင်မှုအတွက်အလူငွေတွေလိုအပ်နေတယ်လို့ပညာရေးဥဆောင်ကော်မတီဥက္ကဋ္ဌဆရာကီမာကဆိုပါတယ်ကိုယ်တိုင်လုပ်ရတော့နှစ်နှစ်တစ်ခါတော့အနည်းဆုံးလုပ်ရတယ်ပြီးတော့ဘန်ဒါငွေကတော့လုံလောက်မှုမရှိဘူးရပေါင်း30 40လောက်အတွက်ကျွန်တော်တို့ဖြန့်ဝေရတယ်ဆိုတော့အစင်မပြေလှပါဘူးဗျာပြီးတော့ကျွန်တော်တို့ကိုယ်တိုင်ထုတ်ရတယ်ဆိုတော့ set pin ကိုလည်းခဏခဏလိုရတယ်printer အခက်ခဲရှိတယ်စာရွက်လုံလောက်မှုလည်းမရှိဘူးအလိုတော့ခံရတယ်ဒါပေမဲ့လုံလောက်မှုမရှိနိုင်ဘူးငွေကြေးအခက်ခဲပေါ့ဗျာဟောင်းငွေရန်ဒေတာမှာပညာသင်ကြားနေတဲ့ကလေးငယ်တွေဟာတင်ကြားသင်ယူမှုအထောက်အကူပစ္စည်းတွေလုံလောက်မှုမရှိတဲ့အပြင်ပညာသင်ကြားပေးနေကြတဲ့ဆရာဆရာမတွေအနေနဲ့လည်းငွေစည်းထောက်ပံ့မှုအလွန်အလောက်မရရှိကြဘူးလို့သိရပါဗျ။ဟွာငိုရန်ဒေသမှာဟွာငိုရန် People Organization အဖွဲ့ကို2021ခုနှစ်ဇွန်လမှစတင်ဖွဲ့စည်းခဲ့ပြီးဖွဲ့စည်းအနေနဲ့ပညာရေး၊ကျန်းမာရေး၊တရားရေးနဲ့ပြည်ထောင်ရေးလုပ်ငန်းစဉ်တွေကိုအကောင့်အထည်ပေါ်ဆောင်ရွက်လျက်ရှိပါတယ်။
ချင်းကဝေတပ်ဖွဲ့စီရီယာဟွာငိုယန်ထိန်းချုပ်မှုနယ်မြေအတွင်းဟွာငိုယန်ဒေသပညာရေးရုံးဟွာငိုယန် Regional Education Office Hero ကိုနိုဝင်ဘာလ22ရက်နေ့ကအာမင်စာဖွင့်လှစ်နိုင်ခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။ဟွာငိုယန် People Organization လက်အောက်မှာပဲကျောင်းပေါင်း40ဝန်းကျင်ဖွင့်လှစ်ထားပေမဲ့တပ်ဖွဲ့အစီအစဉ်တွေကြောင့်ဖွင့်ထားနိုင်တဲ့ကျောင်းအရေအတွက်မကြာခဏအပြောင်းလဲရှိတတ်တယ်လို့သိရပါတယ်။ဟွာငိုယန်ဒေသဟာချင်းပြည်နယ်အနောက်မြောက်ဘက်ပိုင်းမှာတည်ရှိပြီးကျေးရွာပေါင်း58ရွာဝန်းကျင်ရှိပါတယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်နဲ့နယ်နိမိတ်ချင်းထိစပ်နေပြီးတွန်ဆန်တိတိနဲ့ဖလန်းမြို့နယ်တွေရဲ့အနီးမှာတည်ရှိတာပါဒေသခံအများစုကခရစ်ယာန်ဘာသာကိုကိုးကွယ်ကြပြီးလူဦးရေရဲ့80ရာခိုင်နှုန်းကတော့တောင်ယာလုပ်ငန်းကိုလုပ်ကိုင်ကြတယ်လို့သိရပါတယ်ရှင်နွေဘာလ22ရက်ည7:00နာရီဝန်းကျင်မှာမလေးရှားနိုင်ငံကွာလာလမ်ပူးမြို့ဘဟောက်ကိုမလေးရှားလူဝင်မှုကြီးကြပ်ရေးအဖွဲ့ကဝင်ရောက်စီးနှင်ခဲ့ပြီးချင်းလူမျိုး48ဦးကိုဖမ်းဆီးခဲ့တယ်လို့ခူမီဒုက္ခတဲ့အဖွဲ့ KRO ကဒေသခံသတင်းဌာနတခုကိုပြောဆိုထားပါတယ်။ဖမ်းဆီးခံရသူတွေဟာချင်းပြည်နယ်ပလောဝါမြို့နယ်စမီးမြို့ကချင်းလူမျိုးတွေဖြစ်ပြီးကိုဝန်ဆောင်မိခင်နဲ့ကလင်းငယ်တွေလည်းပါဝင်တယ်လို့သိရပါတယ်။ဖမ်းဆီးခံရသူတွေပြန်လည်လွတ်မြောက်လာဖို့မလေးရှားနိုင်ငံက UNHCR နဲ့တခြား NGO အဖွဲ့တွေပူးပေါင်းဆောင်ရွက်နေပြီးမိမိတို့နေထိုင်တဲ့ရပ်ကွက်တွေထဲမှာအနေထိုင်စင်ကြံကြဖို့ KRO ဥက္ကဋ္ဌကပြောဆိုထားပါတယ်။ဘဟောက်ဟာချင်းခုမီလူမျိုးနယ်စုတွေနဲ့မတူပီလူမျိုးနယ်စုတွေအဓိကနေထိုင်ကြတဲ့မြို့ငယ်လေးဖြစ်ပြီးလူမျိုးဘာသာမရွေတင်ကြားနိုင်တဲ့မြန်မာ Refugee Landing Center ကြောင်းနဲ့ SRCF Sami Region Christian Fellowship Christian ဖျားကြောင်းလည်းရှိတယ်လို့သိရပါတယ်ရှင်စစ်ကောင်စီတပ်ဖွဲ့ဝင်ဖြစ်သလိုတတော်ဆယ်လီဖြစ်တဲ့ဝေယံမိုးတောက်ကိုချင်းပြည်နယ်ကရင်တီတောင်တိုက်ပွဲမှာချင်းကာကွယ်ပူးပေါင်းတပ်ဖွဲ့ဝင်တွေကစစ်တပ်ပန်းဖြင့်ဖမ်းဆီးရရှိခဲ့ပါတယ်ဒီသတင်းပြည်စုံကိုကောင်းချက်အောင်ဖျော်ပြပေးပါမယ်ရှင်စခွေးစခွေးလို့ဥက္ကဋ္ဌနေနဲ့မင်းစောက်ပိနေတယ်သိအောင်ပြောလိုက်မင်းတို့ပြောတဲ့စခွေးဟာတက်ထဲမှာဗန်နရနေနေတုံးစားလို့ရနိုင်ငံတွေအသက်ပေးထားတာစခွေးတော့နိုင်ငံတွေအသက်ပေးရဲပဲနဲ့ထင်မင်းချုံအောက်ကလည်းသူများပေးစားကန်စားအယူဒီစားပြီးနမောတဲ့ဟောင်းနေတယ်မင်းတို့စောက်ပိနေရဒီနေရာမှာတုံးစားလို့မရဘူးအဲ့စခွေးတော့စောက်စိတ်မရှိဘူးတီးဖို့ပြောတာတက်တော့လူမှုကွန်ရက်ကနေတဆင့်နာမည်ရလာပြီးစစ်အာဏာရှင်ကိုစန့်ကျင်နေတဲ့ပြည်သူတွေကိုဝေဖန်နေတဲ့ဝေယံမိုးသက်ဆိုသူကိုနိုဝင်ဘာ21ရက်ကဒီဒိန်မြို့နယ်ကနေဒီတောင်စခန်းသိန်းတိုက်ပွဲမှာချင်းကာကွယ်ရေးတပ်ဖွဲ့ဝင်တွေကစစ်တုံးပန်းအဖြစ်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဝေယံမိုးသက်ရဲ့တက်တော့လူမှုကွန်ရက်ဆာမျက်နှာက follower 6သိန်းခွဲကျော်ရှိပြီးသူ့ဗီဒီယိုတွေကို like လုပ်ထားကြတဲ့အချိန်အရေအတွက်ဟာစုစုပေါင်း9သိန်းခွဲကျော်ရှိနေပါတယ်။ကလေးမျိုးဇာတိဖြစ်တဲ့ဝေယံမိုးသက်ဟာစစ်ကောင်စီတပ်ဖွဲ့ဝင်တပ်သားတဦးဖြစ်ပြီးစစ်ကောင်စီကိုစန့်ကျင်တဲ့ပြည်သူတွေပေါ်ဝေဖန်ပစ်တင်တဲ့ဗီဒီယိုတွေသူ့တက်တော့လူမှုကွန်ရက်မှာတင်လေးရှိပါတယ်။ဝေယံမိုးသက်ဖမ်းဆီးခံခဲ့ရတဲ့ကနေဒီတောင်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးပြီး12ယောက်စစ်တုံးမှန်ဖြစ်ဖမ်းဆီးခံခဲ့ရတာပါ။ချင်းတော်လန်ရေးတပ်ဖွဲ့တွေကဖမ်းဆီးရမိခဲ့တဲ့စစ်ကောင်စီတပ်သားတွေကိုဘေးကင်းလုံခြုံစွာထိန်းသိမ်းထားရှိတယ်လို့ PDF ဇိုလန်ရဲ့ပြောရေးဆိုခွင့်ရှိသူကတန်လွန်ခတ်ကိုပြောပါတယ်။သူတို့စစ်တုံးမှန်တွေကြတော့အခုထိထိန်းသိမ်းထားတော့ဗျာကျွန်တော်တို့ဟာဘေးကင်းပါတယ်ဗျာသူတို့ကပြီးရင်ကျွန်တော်တို့ဒီအမေဖြစ်ရင်မူစစ်တာတွေမလို့ရသေးဘူးဗျာဟုတ်။ဖမ်းဆီးထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကာကွယ်ရေးတပ်ဖွဲ့ဝင်တွေကတေချာစီစစ်ဖော်ထုတ်စစ်ဆေးပြီးရည်ယူတင်တယ်လို့ CDM ဘူကြီးကပတိန်ဇီရိုကထောက်ပြပြောဆိုပါတယ်။လက်တလောဖမ်းဆီးရမိတဲ့ဒီစစ်တုံးမှန်တွေပေါ့နော်။ဒါဒီတော်လိုင်းရဲ့အားစုဘတ်ချမ်းမှာစနစ်တကျဖမ်းဆီးထိန်းသိမ်းချုပ်နှောင်တာတယ်ပေါ့နော်။အာတို့ပေမဲ့ဟိုနောက်ထပ်တဆင့်လိုတာပေါ့နော်။သူတို့တွေကိုဒီထဲမှာဆေးရဆွေးမှုကျူးလွန်ခဲ့တဲ့သူတွေကိုဖော်ထုတ်ပြီးတော့ကျွန်တော်တို့ကအေးယူဖို့လုပ်ရမယ်ပေါ့နော်။အဖော်တော့စစ်စေးပြီးအေးယူဖို့လုပ်ရမယ်။ဒါကလည်းဒါမဖြစ်မနေလုပ်ရမယ်ကိစ္စတစ်ခုပေါ့နော်။ဘာကြောင့်လဲဆိုတော့ကိုကျူးလွန်ခဲ့တဲ့ပြစ်မှုတွေပြစ်ဒဏ်တွေအတွက်ကပြစ်မှုတွေအတွက်ကတော့ဒါထိုက်တဲ့ပြစ်ဒဏ်ဆိုတာဒါလူတိုင်းမှာရှိပါတယ်။အားရှိတော့ဒီရာကိုကျွန်တော်တို့တရားမျှတဆိုတာပြစ်ဒဏ်စီရင်နိုင်ရဲ့အတွက်ကိုဟိုဘယ်လိုပြောမလဲစုံစမ်းစစ်ဆေးဖော်ထုတ်ဖို့လိုတယ်။ဒါမှမဟုတ်ဒီတော်လိုင်းရေလွန်ကာလမှာတို့နဲ့ထိုက်တဲ့ပြစ်ဒဏ်ကိုကျွန်တော်တို့ပေးနိုင်မှာဖြစ်ပါတယ်။ဒီကနေ့ပတ်သက်ပြီးတော့တို့တွေအားလုံးကိုပေါ့နော်။ဒီစစ်တုံးမှန်တွေအားလုံးကိုဒီလိုမျိုးစနစ်တကျဆောင်းဆန်းစစ်စီတာမျိုးမလုပ်ဘူးဆိုလို့ရှိရင်တော့ဒါကဒီဘက်ကတော်လိုင်းရေးဘက်ချမ်းမှာဒါကြာဆုံးသွားတဲ့သူတွေဒါထိခိုက်ဒဏ်ရာရခဲ့တဲ့သူတွေအားလုံးအတွက်တရားမျှတမှုကတော့မရဘူးပေါ့နော်ဒီလိုမျိုးပုံစံဖြစ်သွားပေါ့ဒီလိုမျိုးကျွန်တော်တို့ကဖြစ်ကံလို့မရပါဘူးဟုတ်ကဲ့ပါ2029စစ်စင်ရေးစတင်ပြီးနောက်ပိုင်းတနင်္ဂနွေလုံးမှာတော်လိုင်းရေးစစ်ချိန်မြင့်လာခဲ့သလိုစကန်းတိုင်းတိုက်ပွဲတွေများလာတာနဲ့အမျှစစ်ကောင်စီဘက်ကလက်နက်ချအလင်းဝင်လာသူတွေဖမ်းဆီးခံရတဲ့စစ်တုံးမှန်တွေလည်းများပြားလာနေပါတယ်တရင်လိုက်တက်ဖွဲ့လိုက်လက်နက်ချအလင်းဝင်သူတွေကြောင့်တော်လိုင်းရေးတက်ဖွဲ့တွေအတွက်လည်းကောင်းကျိုးရနိုင်တဲ့အတွက်လက်နက်ချဖို့ဖိတ်ခေါ်တာဟာဖြူဟာကောင်းတစ်ခုဖြစ်ပေမဲ့လက်နက်ချသူတွေဟာအခြေအနေမကောင်းတော့မှသာညှန့်ခံတာမျိုးဖြစ်နေတဲ့အတွက်တော်လိုင်းရေးဆော့ပိုင်းကလည်းကပြည်သူ့ဘက်မျက်နှာမူခဲ့တဲ့ CDN တပ်မတော်သားတွေနဲ့တော့တရင်နဲ့ထားပြီးလေးပေးဆက်ဆံတာမျိုးမလုပ်သင့်ဘူးလို့ထောက်ပြပြောဆိုနေတာတွေလည်းရှိနေပါတယ်ခင်ဗျာ
ဆင်းပြင်းတဲ့တောင်ပိုင်းမတူပြင်းမျိုးနဲ့မှာရှိတဲ့ရေစွာမျိုးကစကောင်စီတက်စကန်ကိုကာကွယ်ပူပေါင်းတပ်ဖွဲ့ဝင်တွေကနိုဝင်ဘာလ26ရက်မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်လိုက်ပြီးလို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကတီးရပါတယ်။တိုက်ပွဲမှာစကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိနေပြီးပူပေါင်းတပ်ဖွဲ့ဝင်တွေဘက်ကလည်းတုံးကြဆုံးခဲ့လို့သိရပါတယ်။ရေစွာမျိုးအခြ
ောင်းတဲ့ပြစ်ခတ်တက်ခတ်မှုတွေပြုလုပ်ခဲ့ပါတယ်ရှင်။တပ်လင်းခတ်သတင်းဌာနရဲ့တပတ်အတွင်းပြည်နယ်တိုင်းအလိုက်ထင်ရှားသိထားစရာသတင်းတွေကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါသည်ရှင်။